အားလုံးပဲမိင်္ဂလာပါ။SME Entertainment မှာပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ကျွန်တော်တို့တင်ဆက်ပေးသွားလို့တဲ့အကြောင်းအရာလေးကပေါ့စိတ်ချမ်းသာစွာနဲ့တက်ရှင်တဲ့ကျန်းမာရေးအကျိုးကျေးဇူးများဆိုတဲ့အကြောင်းပဲဖြစ်ပါရစေ။စိတ်ချမ်းသာအောင်နေဖို့ဆိုတာမလွယ်ဘူးလားပါဘူး။စိတ်ပစ္စည်းမှုတွေများတဲ့ကဘာကြီးမှာစိတ်ငြိစရာတွေနဲ့နေရက်တွေမှာပင်ပန်းနေကြရပေမဲ့လေစိတ်ချမ်းသာအောင်နေ
ောက်ရှိလာမှာပဲဖြစ်ပါတယ်ဒါကြောင့်မို့စိတ်ချမ်းသာအောင်နေဖို့မလွယ်ကူပေမဲ့နေကြည့်မယ်ဆိုရင်တော့ဒီလိုကောင်းကျိုးတွေရရှိလာမှာပဲဖြစ်ပါတယ်ဒါတွေကတော့နံပါတ်1ယုံနှုတ်မယ်စိတ်ပြိုလို့ကိုနှုတ်တယ်ဆိုတာကိုကြားဖို့ကြားမှာပဲဖြစ်ပါတယ်တချို့တွေဆိုရင်တော့အသက်တွေကသာကြီးလာတာရုပ်တွေကမပြောင်းလဲသွားတဲ့သူတွေကလည်းရှိပါတယ်ဒီအတွက်လိုအပ်ချက်ကတော့စိတ်ချမ်းသာအောင်နေရှင်ပဲဖြစ်ပါတယ်။စိတ်လေးဝေးကြီးနေမယ်ဆိုရင်တော့ရုပ်ပါတဖြည်းဖြည်းကြီးလာမှာပဲဖြစ်ပါတယ်။နံပါတ်2စိတ်ဖြည့်ဆည်းမှုကင်းဝေးမယ်။စိတ်ချမ်းသာအောင်နေနိုင်လေလေစိတ်ဖြည့်ဆည်းမှုတွေကနေကင်းလွတ်လေလေပဲဖြစ်ပါတယ်။ပထမပိုင်းကတော့စိတ်ချမ်းသာတာကတက်တက်စိတ်ဖြည့်ဆည်းတာကတက်တက်ဖြစ်နေနိုင်ပေမဲ့လေတဖြည်းဖြည်းနဲ့စိတ်ချမ်းသာအောင်နေတတ်တဲ့သူကစိတ်ဖြည့်ဆည်းမှုကိုခံစားရတာရော့နေလာမှာပဲဖြစ်ပါတယ်။ဒါကြောင့်စိတ်ပြည့်စည်လို့ဖြစ်တဲ့စိုးကျိုးတွေကိုရရှိမှာမဟုတ်တော့ပါဘူး။နံပါတ်3ပို့ပြီးတော့စတိုင်ကြလာမယ်။စိတ်ချမ်းသာတဲ့လူတယောက်ကကိုယ့်ကိုယ်ကိုပို့ပြီးတော့ cue site လာတတ်ပါတယ်။ကိုယ့်ကိုယ်ကိုကြည်ကောင်းအောင်ပြင်ဆင်နေထိုင်မှုကပို့ပြီးတော့လည်းစိတ်ချမ်းသာစေပါတယ်။ဒီလိုနဲ့ပဲအမြဲတမ်းတက်ကြွလန်းဆန်းနေပြီးတင်းကအမြဲစတိုင်ကြနေတဲ့သူဖြစ်စေမှာပဲဖြစ်ပါတယ်။နံပါတ်4ပျော်ရွှင်ရတယ်။စိတ်တွေဖြစ်စင်းနေတာတွေကိုရော့အောင်ပြုတ်လုပ်ပြီးတော့စိတ်ချမ်းသာအောင်နေတာကတကယ့်ကိုအကောင်းတဲ့အချက်တွေပဲဖြစ်ပါတယ်။စိတ်ပစ္စည်းမှုတွေနည်းသွားပြီးစိတ်ချမ်းသာစရာတွေပဲလုံးဖြစ်လာတဲ့အခါမှာလူကပျော်ရွှင်မှုတွေခံစားလာရပြီးတော့ကျန်းမာလာမှာပဲဖြစ်ပါတယ်။ပျော်ရွှင်တဲ့သူကစိတ်ညစ်နေတဲ့သူထက်ပိုပြီးတော့ကြည်ကောင်းနေပါတယ်။နံပါတ်5အလုပ်တွေမှာပိုပြီးတော့အဆင်ပြေလာမယ်။စိတ်တွေကြည်နေရင်အလုပ်တွေကပိုပြီးတော့လုပ်ရတာအဆင်ပြေပါတယ်။စိတ်ချမ်းသာနေမယ်ဆိုရင်တော့ပို့ပြီးတော့တောင်အလုပ်ကြီးများအောင်အောင်မြင်မှုတွေရရှိနေမှာပဲဖြစ်ပါတယ်။ဒါကစိတ်ရတကူပဲဖြစ်ပါတယ်။ဖြည့်ဆည်းမှုများနေတဲ့လူတယောက်အလုပ်ကိုအပြည့်အဝအာရုံစိုက်နိုင်ဖို့ဆိုတာခဲရင်ပါတယ်။ဒါကြောင့်စိတ်ချမ်းသာတဲ့အချိန်မှာပို့ပြီးတော့အလုပ်တွေကိုအောင်မြင်စေတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခုကကျွန်တော်တင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကတော့စိတ်ချမ်းသာစွာနေတတ်ရှင်ရဲ့ကျန်းမာရေးအကျိုးကျေးဇူးများအကြောင်းပဲဖြစ်ပါတယ်။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။